Hello, hello, Minglava, but Joanny Pina, you Jewish and Yanni, just so like Barret, Miawe Bedometan, Adobe after Vena Petavidovana, Sisi Slant Effect Part-1, Blumio, don't want me so that thinking that the video, thinking I find it in my Shimbia Bidoma people. You know, Adobe after Fego Point Moment, Adobe after Fego Point, the Adobe after Effect I am graphic CPU Slant Effect where Saka graphic account CPU account that's my original Adobe after Effect don't do a Saka Adobe after Effect 99 below GM so people window P possibly or Nelalusi. The computer proper disco ya do ma phit ba computer proper disco ya bo khama di ma anin song ara jono ro di i5 ko tung pe ya ma po no i5 pi yan generation ga ro agent attack ko tung lo ya ba de di ma RAM ကတော့အနည်းဆုံး 16K ဖြစ်ရမှာပေါ့နော်ကျွန်တော်ကတော့ 16K တုံးထားတယ်ပြီးရင်တော့ကျွန်တော်က graphic card ပေါ့နော် graphic card ကိုဘယ်လောက်တုံးထားလဲဆိုတော့ကျွန်တော်အနည်းဆုံး 2K တုံးပေးရမှာပေါ့နော်အဲ့ခါကျတော့ဒီ Adobe After Effects ကိုကောင်းအောင်လေဒါလေ့ကျင့်ဖို့အတွက်ရရှိလာမှာဖြစ်ပါတယ်တကယ်အလုံးလုံးဖို့အတွက်ဆိုတော့ graphic card ကိုမြင်ဖို့လိုပါတယ်ဒါ Adobe After Effects အခုကျွန်တော်အသုံးပြုနေ version ကတော့ Adobe After Effects နှစ်တူညာနှစ်ဖြစ်ပါတယ်နော်အဲ့ဒါဆိုရင်ကျွန်တော်ကဒီ Adobe After Effects နှစ်တူညာနှစ်ဖြစ်မှာ new project တစ်ခုယူမယ်ပေါ့နော်အလုပ်တစ်ခုစလုပ်တော့မယ်ဆိုရင် Adobe After Effects မှာ new project ယူရမှာဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်ဒီနေရာမှာ new project ဆိုတာရှိပါတယ်အဲ့ new project ကိုနေလာမယ်ပြီးရင် new composition ဆိုတာရှိပါတယ်နော်ဒီဘက်မှာ new composition အဲ့ new composition နေလိုက်တဲ့အခါမှာ composition settings ဆိုတာရှိပါတယ်composition name ပေါ့နော် composition name အဲ့ composition name မှာမိမိအကြံပြုတဲ့နာမည်ကိုပေးလို့ရပါတယ် CC Slant Effect CC Slant Effect ပေါ့နော် CC Slant Effect နောက်တစ်ခုကဒီ preset ဆိုတဲ့နေရာမှာကျွန်တော်က HTTP 920လောက်ပဲရွေးလိုက်ပါမယ်နော်920ပြီပေါ့နော်HTTP version လောက်ပဲရွေးပါမယ်ပြီးရင် script pieces ပေါ့နော်ဒီနေရာမှာ script pieces ကိုရွေးမယ်ရွေးပြီးရင်တော့ second ကတော့10 second ထားပါမယ်နော်ပြီးရင် okay ကိုနှိပ်ပါမယ်ကဲဒါဆိုတော့ကျွန်တော်တို့ကဒါ project တစ်ခုယူပြီးတော့ composition တစ်ခုယူပြီးတော့ပေါ့နော်အဲ့ composition setting ကိုထည့်ချင်းမယ်ဆိုချင်းလို့ရပါတယ် composition setting မှာကျွန်တော်ကဘယ်လောက်ယူထားလဲဆိုတော့ဒီအခုဒီနေရာမှာကြည့်လို့ရတယ်ပေါ့နော်တင်းနေ80အမြောက်920ပေါ့နော်ကဲဒါဆိုတော့အခုကျွန်တော်တို့ကဒီတင်းနေ80 920 resolution နဲ့နေပြီးတော့ဒီ video edit လုပ်မယ်ပေါ့နော်အဲ့ဒါပေါ့နော်အဲ့ခါကျတော့ကျွန်တော်တို့အသုံးပြုမဲ့ footage တွေကိုဒီ project panel တွေကိုဆွဲထည့်ပေးရမှာဖြစ်ပါတယ် regularly ထားပြီးတော့ import မှာ file ဆိုတာရှိတယ် file multiple file ဆိုတာရှိတယ် keyboard ပါဆိုရင်တော့ control I ကိုနေလို့ရပါတယ် multiple files မှာ control order I ပေါ့နော်အဲ့ဒါ file တွေအများကြီးထည့်တာပေါ့နော်file ကိုနေလိုက်ပါမယ်ကျွန်တော်က control I ကိုနေလိုက်ပါမယ် control I ကိုနေလိုက်တာနဲ့တော့ဒီ this PC ကိုတော့မယ်new volume ကိုတော့မယ် new volume မှာဆိုရင်ဘူကြောင်းဝင်းလေးကိုတော့မယ်ပြီးရင်တော့ဒီ Adobe After Effects ပေါ့နော် Adobe After Effects ကျွန်တော်တို့ဘယ်နေရာမှာထားလဲဆိုတာကိုရှာကြည့်ရမှာပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်ကဒီ location တစ်ခုကိုအရင်ဆုံးဒီမှာအခုဆိုရင်ဒီမှာတန်းပြီးတော့မရှိသေးဘူးပေါ့နော်အဲ့ခါကျတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ find the sound လိုက်မှာနော် find the sound မှာ right click on new folder ကိုတိဆောက်လိုက်မယ်023နာမည်ပေးမယ်ပြီးရင်မှာ cc slant slant FFCT Effects ဆိုပြီးတော့နာမည်ပေးလိုက်မှာပေါ့နော်အဲ cc Slant Effects ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာဒီဟာလေးကိုပေါ့နော်ဒီဟာလေးတစ်ခုကို right click ထောက်ပြီးတော့ copy ယူလိုက်မယ် copy ယူပြီးတော့ကျွန်တော်ကဒီနေရာလေးမှာ right click ထောက် paste နဲ့ရှာမှာပေါ့နော်အဲ့ဒါကြောင့်မှအဲ့ဟာလေးတစ်ခုကိုကျွန်တော်ကထည့်ရှင်တာမလို့ import နဲ့ထည့်လိုက်ပါအဲ့ဒါကြောင့်တော့ဒီမှာရောက်လာပြီပေါ့နော်
single composition နဲ့ multiple composition single composition နဲ့ပဲတော့ပါမယ် okay နော် cancel လုပ်လေရနော်သူကဒီမှာဝင်ပြီးသားဖြစ်နေပြီအဲ့ကကြောင့်ဒီနေရာမှာဒါကို transparency ကိုဖွင့်လိုက်ပါမယ် transparency ဖွင့်လိုက်တဲ့အခါမှာဒီ top grass ဆိုပြီးတော့ရှိတယ် grass ပုံစံမျိုးနှစ်ခုရှိတယ်ပေါ့နော်ဒီကောင်လေးရှိမယ်အဲ့ဒါကို half နဲ့ပေးထားမလား full နဲ့ပေးထားမလားအဲ့ဒါတော့မိမိစစ်ကြရအလုပ်လုပ်လို့ရတယ်ဒီနေရာလေးထားမယ်သူကတကယ်လို့ transparency rate ကိုပိတ်လိုက်မယ်ဆိုရင်ပုံစံမျိုးမြင်ရမယ်အဲ့ PNG လေးတွေကဒီမှာဒါဆိုဒီလိုမျိုးအသုံးပြုတာတော့ပို့ပြီးတော့မြင်လွယ်တယ်ပေါ့နော်အဲ့ခါကျကျွန်တော်ဒီတိုင်းပဲဖွင့်ထားပေးမယ်နော် transparency grid ကိုဖွင့်ထားပေးမယ်ပြီးရင်အဲ့နေရာမှာ effect တစ်ခုထည့်မယ်ပေါ့နော် effect တစ်ခုကကြတော့ဒီ window ထည့်ကိုတော့မယ် window ကနေတော့ effect and preset ဆိုတာရှိတယ် effect and preset ကိုနေပြီးတော့လည်းတောလို့ရတယ်နော်effect and preset နဲ့လိုက်တာနဲ့ဒီနေရာမှာ effect and preset ဘောက်ကကြားလာပြီပေါ့နော်ပြီးရင်နောက်တစ်ခုကကြတော့ effect ကိုတော့မယ် effect ကိုတော့ဖို့အတွက်ကျွန်တော်တို့ဒီနေရာမှာ layer ကို select မှတ်ရတယ်အဲ့ဒါနော် effect ကနေပြီးတော့distort ကနေပြီးတော့ CC slant effect ပေါ့နော် CC slant effect ကိုရောက်တော့အခါကျတော့ကျွန်တော်အဲ့မှာ control လုပ်ဖို့အတွက်ကိုဘာလို့လဲဆိုတော့ window ကနေပြီးတော့ effect control ဆိုပြီးတော့ effect control panel ပေါ့နော် effect control လို့နော် effect control panel လို့ရအဲ့ကကြတော့ window effect control panel ကိုဖွင့်ပေးရမယ်ပြီးရင်တော့ကျွန်တော်တို့တွေအဲ့နေရာမှာဒီဟာလေးကို slant ကိုကစားကြည့်မယ် slant ကစားကြည့်တဲ့အခါမှာဒီလိုပုံစံမျိုးမြင်တွေ့ရမယ်နော်အဲ့ဒါကဘာလို့လဲဆိုတော့ဒီ anchor point ကဒီနေရာကိုရောက်နေပေါ့အကယ်၍ကျွန်တော်တို့က anchor point ကိုဒီလောက်မှထားလိုက်မယ်ဆိုရင်သူကဘယ်လိုဖြစ်လာမလဲဆိုပြီးတော့ကျွန်တော်ကြည့်အောင်ဒါအောက်ခြေကလည်းသူကစောင်းတော့မယ်အပေါ်ကလည်းဒီလိုမျိုးဒီဇိုင်းလေးတော့မယ်ပေါ့နော်ပြန်ပြီးဆိုရင် reset ကိုနေလိုက်မယ်ပြီးပြီနော်ဒီအနေထားရောက်လာဆိုရင်ကျွန်တော်တို့ကဒီမှာတစ်ချက်လောက်ပြင်ကစားကြည့်လိုက်နော်ဒါသူ reset လာတာကြတော့ဒီအောက်ခြေကနေလာတာပေါ့နော်ကဲတော့ဆိုရင်သူ့ကို reset ပြင်ချမယ်anchor point ကိုဒီနေရာလေးမှာokay ဒါဆိုတော့ကျွန်တော်တို့ကဒီ layer ပဲနေတယ် layer ကိုလာမယ်ပေါ့နော် layer ကိုလာမယ် layer လာပြီးတော့ဒီနေရာလေးကိုပြားလေးကိုလိုက်မယ်ပြားလေးကိုနေလိုက်ပြီးတော့ effect ကိုတော့မယ် effect CC slant ထည့်ဝင်မယ် CC slant ဆိုတဲ့နေရာမှာပေါ့နော်ဒီ slant ဆိုတဲ့နေရာမှာကျွန်တော်တို့က order ရဲ့ click တစ်ချက်နေလိုက်ပါမယ် order ရဲ့ click တစ်ချက်နေလိုက်လို့ရှိရင်ဒီနေရာမှာဒီလိုမျိုးပေါ့နော်ပေါ်လာမယ်အဲ့ပေါ်လာတဲ့နေရာမှာကျွန်တော်တို့ကဘာရိုက်ထည့်ပေးရမလဲဆိုတော့ WIGGL WIGO ဆိုပြီးတော့ရိုက်ထည့်ပေးရမယ် WIGO ဝင်စားပေါ့နော် WIGO ဝင်စားပြီးတော့ 0.5 comma 15ပေါ့နော် 0.5 comma 15 0.5 comma 15အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီနေရာမှာပေါ့နော် animation ကိုတကယ်ကစားတဲ့အခါမှာ play တဲ့အခါမှာသူက2 second ကိုထက်ကလုံးဝအကျဉ်းအရေးအတွက်ပေါ့နော် 0.5 comma 15အဲ့ဒါဘယ်လိုမျိုးပေါ်လာမလဲဒီမှာကြည့်အောင်အဲ့လိုမျိုးပြောမယ်ဆိုရင်ဒီတစ်ပင်ကပုံမှန်ဆိုရင်ဒါ PNG ပေါ့နော် PNG ဆိုတာကတော့ Photoshop ဖိုင်တစ်ခုဖြစ်တယ်PNG portable network graphic ဖိုင်ဖြစ်တယ်ပေါ့နော်အဲ့ဒီ .png ဖိုင်ကအတည်ဖြစ်တယ်အဲ့ဒီအတည်ကိုကျွန်တော်တို့Adobe After Effects မှာ animation တက်တာဆိုတော့အခုကျွန်တော်တို့2 second မှာတစ်ခါအဲ့လိုမျိုးသူကထက်ကလေတိုက်တဲ့ပုံစံမျိုးကိုသူကဖန်တီးပေးမှဖြစ်ပါတယ်ကြော်ဒါမျိုးလေးပေါ့နော်အဲ့ဒါဆိုရင်အခုကျွန်တော်တို့ဒါလေးတွေကိုထက်ကပေါ်မယ်ဆိုရင်သူကဘာနဲ့ပေါ်လို့ရလဲကျွန်တော်တို့က control D ပေါ့နော် control D ဆိုတာကြတော့ဒီနေရာမှာဒီ layer ကို select control D ဒါဆိုရင် layer နှစ်ခုပေါ်တော့ပေါ့နော်အဲ့မှာじゃအကြီးသေးလေးတွေလုပ်လို့ရတယ်ကျွန်တော်တို့ကလို့သလိုပြင်မယ်တချို့ကကြတော့ထက်ရှိပေးလို့ရရတယ်ပေါ့နော်ပြီးရင်နောက်ထပ်
ဒီမူရင်းကို control D ပေါ့နော်အဲ့ဒီ duplicate ကိုပြောတာဖြစ်ပါတယ် control D ဒါနေရာပေါ်တာပေါ့နော်ဒီ after ဘက်မှာနေရာပေါ်လို့ရှိရင် control D နေပါမယ် control D ပြီးရင်တော့ကျွန်တော်တို့ဒီဘက်မှာထားပေးမယ်ဒါမျိုးလေးတွေပေါ့နော်ဒီမှာနောက်ထပ်ဟိုဘက်မှာနောက်ထပ်အဖက်လေးတွေနောက်ထပ်ပါတယ်ထည့်လို့ရလဲအများကြီးဖန်တီးလို့ရတယ်ဒါကြတော့ကျွန်တော်တို့ animation လုပ်တဲ့အခါမှာဒီအဖက်လေးတွေကိုဖန်တီးပြီးတော့ကျွန်တော်တို့ကဒီ Adobe After ဘက်မှာ compositing လုပ်ဖို့တဲ့ဒါပါဝင်တဲ့နေတာပဲဖြစ်ပါတယ်ဒီတင်နေတာတော့အဓိက CC Slant Effect ကိုနားလည်ဖို့ရယ်ကျွန်တော်တို့က CC Slant Effect ကိုသုံးပြီးတော့ Adobe After Effect မှာကျွန်တော်တို့က animation အခြေခံလေးတွေကိုတင်ပေးတော့ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုဖိုင်လေးကအကျိုးကျေးဇူးကိုရှင်းနေ like and share လေးအားပေးဖို့တောင်းဆိုပါတယ်ကျွန်တော်ရဲ့ဘုံကြဝင်းဒီပညာ YouTube channel ကို subscribe လုပ်ပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်